ကောင်းသောမနေ့ခင်မှာအတော်များဦးလေးများတငယ်ချင်းများနဲ့လက်တွဲပေါ်များရှင်ကျမနာမည်ကကွန်ချင်းမတဲဖြစ်ပါတယ်နောက်ပြီးကျမတို့ရဲ့ဒီ API live ရဲ့ခန်းဆက်တွဲကနေကြိုးဆိုပါတယ်ဒီကနေပြီးတော့လက်လှမ်းမီသောအကျုံးဝင်သောအချက်အလက်များကျမရေးနဲ့ပတ်သက်သောစိတ်ကျန်းမာရေးနဲ့ပတ်သက်ပြီးအနေရကင်းရှင်းခြင်းနဲ့ဒီပတ်ဝန်းကျင်တိုင်းရန်ရဲ့ပွဲများအကြောင်းကိုရရှိမှာဖြစ်ပါတယ်အခုဒီကိုအသက်နားထောင်တာစီလို့ရှိရင်ဒီကျမတို့ရဲ့ဒီကအချက်အလက်တွေကအာရှအတိုင်းဝိုင်းနေအတွက်ကိုရည်ရွယ်ထားတော့လေအော်ဆန်ကဘယ်သူပဲအတွက်ဖြစ်ဖြစ်အကျုံးဝင်ပါတယ်ရှင်ဒီနေ့ကျမတို့ကနေပြီးတော့ဒီသတိရှိခြင်းလေ့ကျင့်ခန်းကိုစမှာဖြစ်ပါတယ်ဒီစိတ်ဖိစီးမှုတွေညော့နေအောင်နောက်ပြီးတော့အခုဒီနေရာဒီမှာဘယ်လိုအန်ဒီရဲ့ကင်းကင်းရှင်းရှင်းနေရမယ်နောက်ပြီးတော့အပူရှက်ခြင်းတွေကနေဘယ်လိုကာကွယ်ရမယ်နောက်ပြီးချင်းကြိုက်တာတို့ဘာလို့ ਨੇ ပတ်သက်ပြီးတော့နောက်ဟာတွေရောနောက်ပြီးအခုကျမတို့ဒီ health fair ရဲ့အချက်လက်တွေလည်းရရှိမှာဖြစ်ပါတယ်ဒီကိုအားလုံးသိတဲ့အတိုင်းပါတယ်ကျမတို့ကဒီထုတ်လွှင့်နေတာဟာ Facebook page ကို YouTube channel တွေရောရရှိနိုင်ပါတယ်အဲ့တော့ YouTube channel ကနေလွယ်လွယ်ကူကူတငယ်ချင်းတွေမိသားစုတွေနဲ့ကျမတို့မျှဝေလို့ရပါတယ်အားကြောင့်မလို့ YouTube မှာ subscribe လုပ်ထားပါနောက်ပြီးတော့အဲ့တော့ playlist ကနေပြီးတော့မြန်ဆက်ရှာဖွေလို့ရလို့ကျမတို့ရအောင်လို့ကျမဒီ link ကနေလည်းရေးပေးပါမယ် comment နေလဲအခုလောလောဆယ်ကျမတို့ဘာတွေဖြစ်ပေါ်နေလဲဆိုတာကိုကြည့်ပြီးတော့လေ့ကျင့်ခန်းမလုပ်ခင်စရအောင်အခုကိုယ့်ရဲ့စိတ်ကခံစားမှုတွေစဉ်းစားမှုတွေနဲ့ထိုင်နေတဲ့အခါမှာအကယ်၍တစ်ခုခုကိုကတမျိုးကြီးပေါ့နေထိုင်မကောင်းအဆင်မပြေဘူးဆိုရင်အဲ့တော့ကိုပါကိုအဆင်ပြေတဲ့အတိုင်းနေပါထိုင်ပါရှင်ရပါတယ်အခုဒီရဲ့ကြောရိုးလေးကိုတဲ့လေးနေပါကိုခန္ဓာကနေပြီးတော့တတ်နိုင်တဲ့အထိအဲ့လိုဒီကျမတို့ကြောရိုးကတဲ့လေးနေခြင်းအပြင်အောက်ဆီဂျင်ကကိုယ့်ရဲ့ကိုခန္ဓာထဲကိုပို့ပြီးဝင်စေပါတယ်ဆဲလ်တွေရှိကိုလည်းရောက်ပါတယ်ဒါကြောင့်မို့ကျမတို့ကဒီအသက်ရှူတဲ့အခါမှာသေချာဖွင့်ပြီးတော့ဒီကားသွားတဲ့အထိဖြစ်ပြီးအသက်ကိုသေချာရှူချင်ပါတယ်အဲ့တော့ကျမတို့မျက်စိလေးကိုခဏမှိတ်မယ်နောက်ပြီးတော့ကိုခန္ဓာကိုအခုစိတ်ကိုရည်မှန်းပြီးတော့မျက်စိလေးမှိတ်ထားပါနောက်ပြီးတော့အမြဲတမ်းအသက်ရှူတာနဲ့စပြီးအသက်ရှူတာနဲ့ပဲဆုံးပါတယ်။ဘာလို့အသက်ရှူခြင်းဆိုတာဒါဘဝဖြစ်ပါတယ်။မျက်စိဖွင့်ပါကျမအိုနင်းလေးကိုပြောပြခြင်းပါတယ်ဘလို့အသက်ရှူတယ်ဆိုတာလေးကိုဒီလက်ငါးချောင်းလေးနဲ့ဘလို့အသက်ရှူလို့ရလဲဆိုတာလက်လေးငါးချောင်းကိုဒီလိုဖြန့်ထားလိုက်ပါလက်ဖွားလေးကိုတစ်ဖက်ကိုနောက်ပြီးတော့ဒီကနေပြီးတော့လက်ညှိုးလေးနဲ့နောက်တစ်ဖက်ကလည်းဒီတခြားလက်လေးတွေကိုကျမတို့ဒီလိုက်ပြီးတော့လုပ်ပါမယ်အခုဒီအောက်ကိုရောက်ရင်အသက်ရှူထုံမယ်ဘယ်ကနေစရပါတယ်ဒီဘက်ကနေကျမစချင်ပါတယ်လက်တန်းလေးကနေလက်တစ်ဖက်ကဒီလိုလေးလိုက်ပြီးတော့ဟိုနင်းလုပ်ပါမယ်ရှင်လိုင်းလေးတွေလိုက်မယ်လက်ကိုဒီလိုအခုဒီလက်ညောင်းလက်တန်းလေးခြေကိုတက်သွားမယ်အသက်ရှူထည့်မယ်နောက်ပြီးလက်ညှိုးလေးလက်တန်းလေးကနေအောက်ကိုဆင်းသွားတဲ့အခါမှာအသက်ရှူထုံမယ်အသက်ရှူသွင်းမယ်ဒီလက်ကဒီဘက်ကနေလိုက်နေအောင်နောက်ပြီးအသက်ရှူထုံမယ်ဒီလက်တကြွယ်လေးအောက်ကိုသွားတဲ့အခါမှာနောက်ပြီးတခြားလက်ချောင်းလေးတွေလုပ်တဲ့အခါမှာလည်းအဲ့လိုပဲဆက်လုပ်ပါအခုနောက်ပိတ်ဆုံးအနေနဲ့အသက်ရှူထဲမယ်အသက်ရှူထုံမယ်ကိုလက်ကလေးနှစ်ဖက်ကိုပုတ်မယ်နောက်ပြီးဒီမှာလက်ကလေးပူအောင်လို့နောက်ပြီးမျက်လုံးလေးကိုအဲ့ဒီပူတဲ့လက်ကလေးနဲ့ဖိပါခဏလေးဖုံးထားပါအခုဒီဟာကဒီအသက်ရှူလေးခြင်းကန်ကိုဒီအသိဉာဏ်နဲ့သိရှိတဲ့ဟာနဲ့လှုပ်တဲ့ဟာဖြစ်ပါတယ်အဲ့တော့ကိုကတစ်ခုခုကိုအထီးအတွေ့သိနေပါတယ်အသက်ရှူနေတော့မှအဲ့တော့ကိုလက်ကို
အဲ့လိုလေးသွားတာလေးကိုဒီအတိလေးရှိနေပါတယ်အထီးအတွက်အဲ့တော့အဲ့ဒါစိတ်ထဲမှာဘလို့တွေခံစားမှုတွေဘာတွေရှိလဲဆိုတာကိုစဉ်းစားကြည့်ပါဘာတွေဖြစ်ပေါ်လာလဲအဲ့လိုလုပ်နေတော့မှအဲ့တော့ကျမတို့ဒီကလုပ်ချင်ကိုသိအောင်ပါအဲ့တော့ကလေးတွေကဒီကလုပ်တာကြိုက်ပါတယ်နောက်ပြီးကိုကစိတ်တွေတစ်မျိုးဖြစ်နေတဲ့အခါကျရင်ဒီကလေးလုပ်ရင်အမတန်အထောက်အကူဖြစ်ပါတယ်ကျေးဇူးတင်ပါတယ်ကျမနဲ့အတူတူတွဲပြီးလေ့ကျင့်ခန်းလုပ်ပေးရတဲ့ကိုကျမတို့ဒီနွေရာသီတွဲအချက်ကလေးလေးတွေပြောပြချင်ပါတယ်အော်ဆန်ပြည်သူ့ချမ်းသာရေးကနေပြီးတော့ဒီနွေရာသီပူမဲ့အချိန်မှာအစင်းသင်းပြင်ဆင်ပြီးတော့ပျော်ပါလဲနေလို့ရအောင်ကျမတို့ကနေပြီးသတိပေးချင်ပါတယ်အဲ့တော့လွယ်ကူလုံနိုင်တာလေးတွေရှိပါတယ်မိသားစုတွေဘေးကင်းရန်ကင်းဒီနွေပူမှာနေနိုင်မှုအတွက်အဲ့တော့အေးအောင်နေဖို့ကိုကနင်းလေးတွေလုံနိုင်တာလေးတွေအများရှိပါတယ်အဲ့တော့တွေအပူရှက်တာတို့အရန်အပူလွန်ခဲတာတို့မဖြစ်အောင်လို့ကာကွယ်နိုင်ပါတယ်ဒီလွယ်ကူလေးကိုလိုက်နာခြင်းအပြင်အရေးပေါ်လာလို့ရှိရင်ဘာတွေလိုအပ်တယ်ဆိုတာကိုကြိုတင်ပြီးတော့ဒါလေးတွေသိထားပါအဲ့တော့ plan လုပ်ထားပါရှင်ကြိုပြီးတော့เนาะမိသားစုနဲ့အတူတူအစီအစဉ်ဆွဲထားပါဘယ်မှာတွေ့မယ်အရေးကြုံလာရင်နောက်ပြီးဘယ်လိုဆက်သွယ်မယ်ဘယ်တွေကိုဆက်သွယ်ရမယ်အဲ့တော့အားလုံးကဘာလုပ်ရမလဲဆိုတာသိအောင်ပြောထားပါအိမ်မှာလည်းလေ့ကျင့်ပါအဲ့အတွက်ကိုအဲ့တော့ကျမတို့အရေးပေါ်သုံးဖို့လေးပစ္စည်းလေးတွေစုထားတဲ့ဟာလှုပ်ထားရပါမယ်အဲ့တော့အစားအသောက်ကြာထားလို့ရတဲ့အစားအသောက်နောက်ပြီးလက်နှိပ်တက်မီရေက3-4ရက်ခံအောင်လို့မိသားစုတွေအတွက်နောက်ပြီးတော့ဒီနဲ့ရှာနာတာတွေဘာတွေကိုလှုပ်ပေးဖို့ပစ္စည်းလေးတွေနောက်တခြားဆေးဝါးလိုအပ်တဲ့ဟာတွေနောက်ပြီးတော့ကိုယ့်ရဲ့တိရစ္ဆာန်လေးတွေအတွက်လည်းအစားအသောက်ထားပါနောက်ပြီးတော့ကိုယ့်ရဲ့ပတ်ဝန်းကျင်ကအိမ်သားနေချင်းတွေကိုသိပါအဲ့လိုသိချင်းအပြင်ကိုနဲ့အတူတူသူတို့နဲ့ခင်မင်ရင်းနေတာကိုလှုပ်ထားတဲ့အတွက်အရေးပေါ်ကော့လာလို့ရှင်သူတို့နဲ့အတူတူပြင်ဆင်လို့ရပါတယ်နောက်ပြီးတော့အချက်အလက်တွေကိုအမြဲတမ်းသိအောင်နေပါအဲ့တော့ cell phone တွေပါတယ်ကိုအမြဲတမ်း charge လုပ်ထားပါရေဒီယိုတွေရောနောက်ပြီးတော့အရေးပေါ်လာလို့ရှိရင်သတိပေးတဲ့ centraltexas.org ကသတင်းရရှိအောင်အဲ့ဒါကိုလည်းလှုပ်ထားပါစာရင်းသွင်းထားပါနောက်ပြီးအခုဒီအရေးကြီးတာလေးတခုပြောပါမယ်အနေကင်းအောင်တကားနေမပိတ်ခင်အရင်ကြည့်ပါနောက်ပြီးခလေးတွေနဲ့တလိษံတွေကကားထဲမှာမကြံပါစေနဲ့ပူကြီးထဲမှာနောက်ပြီးရေတောက်ထားပါအဆိုဓာတ်ရှိအောင်နေပါနောက်ပြီးရေကိုပိုတောက်ပါနောက်ပြီးတော့အချိုရည်တွေကိုရှော့တောက်ပါနောက်ပြီးတော့ကိုနင်းနေထားပါရေကူလာတို့နောက်ပြီးရေခဲတို့နောက်ပြီးအဝတ်စားဝတ်တဲ့အခါမှာအပေါ့ပနဲ့အယောင်ကိုနင်းလေးတွေဖြော့လေးတွေဝယ်ပါကြဲချောင်းလေးတွေနောက်ပြီးကိုအသားကိုဒီနေကာကွယ်တဲ့ SPF 15ပါတဲ့ဟာတွေလိမ့်ပါနောက်ပြီးနေအောင်တဲမှာတိတ်မနေပါနဲ့နောက်ပြီးတော့အုတ်ထုတ်ဒီကြီးစောင်းမှာနောက်ပြီးနဲ့မှာအရိပ်မှာနေပါနောက်ပြီးတော့အလုံးလုံးတဲ့အခါအပြင်မှာပျော်ပဆော့တဲ့အခါမှာexercise တွေလုပ်တဲ့အခါမှာလည်းလေ့ကျင့်ခန်းတွေလုပ်တဲ့အခါမှာအနေရကင်းအောင်လုပ်ပါနောက်ပြီးအရန်ပူတဲ့အချိန်မှာလေ့ကျင့်ခန်းမလုပ်ပါနဲ့အထူးသဖြင့်နေ့လယ်ပိုင်းတွေမှာမလုပ်ပါနဲ့လေ့ကျင့်ခန်းအရန်လုပ်လို့ရှိရင်လုပ်ရင်တော့အနေနဲ့ခဏနားပါနောက်ပြီးတော့ aircon အခန်းထဲမှာနေပါအေးဝအောင်နောက်ပြီးအသက်ကြီးသူတွေမိသားစုတွေကိုတေချာသူတို့နေကောင်းလားအဆင်ပြေလားကြည့်ပါနောက်ပြီးအနေကင်းရှင်းနောက်ရေနဲ့ရေရှိပါစေaircon ရှိပါစေနောက်ပြီးဒီကလေးတွေနဲ့တလိษံတွေကိုအသက်ကြီးတဲ့လူတွေကိုဒီနင်းများအပူရှက်ခြင်းများရှိလားဆိုပြီးကြည့်ပါအဲ့တော့ကိုတလိษံလေးတွေကိုဘယ်လိုကာကွယ်ရမလဲဆိုရေတွေအမြဲတမ်းထားပေးပါနောက်ပြီးသူတို့တလိษံတွေကချက်ချင်းရေခန်းချောက်သွားတတ်ပါတယ်အဲ့ဒါနောက်ပြီးတော့သူတို့အရိပ်မှာနေလို့ရအောင်လုပ်ပေးပါအရန်ပူတဲ့အချိန်မှာနောက်ပြီးတော့တအားကြီးလေ့ကျင့်ခန်းကိုလိုအပ်တာလည်းပို့ပြီးမလောက်ခိုင်းပါနဲ့တလိษံတွေနောက်ပြီးတော့ဒီတွေ
ကျမတို့ကတ်တရာတွေလမ်းပေါ်ကအမဲတွေကလည်းဒီတလိမ့်ဆန်လေးတွေရဲ့ခြေထောက်ကလေးတွေကိုလောင်စေပါတယ်အဲ့ဒါကြောင့်မလို့သူတို့မျက်ခင်းလေးတွေပေါ်ကနေလမ်းလျှောက်ခိုင်းမှာတတ်နိုင်သလားနောက်ပြီးဟိုလေးတွေကိုတလိမ့်ဆန်လေးတွေကိုကားထဲမှာမထားခဲ့ပါနဲ့အဲ့တော့အရန်ကိုသူတို့ကအပူတွေများလာပြီးတော့အနေရဖြစ်တဲ့အတွက်အဲ့ဒါကြောင့်မလို့သူတို့အပူထဲမှာမထားခဲ့ပါနဲ့ကားထဲမှာကျမတို့အကုန်လုံးနေထဲမှာထွက်တာကြိုက်ပါတယ်ဒါပေမဲ့အပြင်မှာနေပူထဲမှာတိတ်နေလို့ရှိရင်တော့အပူရှက်တတ်ပါတယ်အဲ့တော့ဘာတွေဖြစ်တတ်လဲဆိုတအားကြီးချွေးထွက်မယ်နောက်ပြီးလူကပင်ပန်းနေမယ်အသားတွေအေးလာမယ်ညနာတွေဖြော့လာမယ်နောက်ပြီးတော့အသက်ရှူတဲ့နှလုံးခုန်တော့ကအယမ်းမြန်မယ်နောက်ပြီးအားမရှိဘူးအန်ချင်တယ်မိုးမော်မယ်နောက်ပြီးတော့စီးရောင်တွေကရင့်နေမယ်အဲ့ဒါကြီးဖြစ်ရင်ဘာလုပ်ရမလဲအဲ့တော့အေးတဲ့နေရာကိုပြောင်းနေပါလှဲနေပါအဝတ်အစားတွေကိုပေါ့ပါဝင်နေဝတ်ပါချောင်းကြီးတွေနောက်ပြီးတော့ဒီရေဆိုးအဝတ်နဲ့တကိုယ်လုံးကိုတုပ်ပါအေးရေဆိုးအဝတ်နဲ့တတ်နိုင်သလားနောက်ပြီးတော့ရေလေးတွေကိုတငုံတောက်ပေးပါနောက်ပြီးအန်နေဆိုလို့ရှိရင်တော့အဲ့ဒါဆက်အန်နေရင်တော့အဲဆိုတော့ချက်ချင်းဒီနဲ့စေးဝါနဲ့ပတ်သက်တဲ့လူတွေကိုချက်ချင်းအကူအညီတောင်းပါ911ကိုခေါ်လို့ရပါတယ်ကဲပြီးအဲ့ဒါအရေးကြုံဖြစ်ခဲ့တယ်ဆိုလို့ရှိရင်တော့ကျမကြီးနဲ့ပတ်သက်ပြီးအရေးကြုံခလေးတွေရောလူကြီးတွေရောနေပူထဲမှာအဲ့ကားတွေထဲမှာဒီတိုင်းမထားခဲ့ပါနဲ့ကိုမရှိပဲနဲ့ခလေးတွေရဲ့ကိုခန္ဓာရိုးလူကြီးရဲ့9ဆပို့ပြီးတော့ပူနိုင်ပါတယ်နောက်ပြီးရာသီဥတုအေးတဲ့အချိန်မှာတော့ကားထဲမှာဆိုအရန်ပဲအပူကတက်ပါတယ်အဲ့ဒါကြောင့်3မိနစ်အတွင်းမှာပဲကားရဲ့အထဲထဲမှာအရန်88ကနေပြီးတော့100အထိမြင့်သွားနိုင်ပါတယ်ဒါကြောင့်မလို့အဲ့လိုအပူမရှအောင်အပူတွေပြင်းထန်မှုမရှိအောင်အဲ့ဒါတွေကိုရှောင်ချင်ပါနောက်ပြီးတော့ကားထဲမှာရိုးတဲ့ဆိုင်20 degree ပို့ပြီးတော့မြင့်တက်နိုင်ပါတယ်10မိနစ်အတွင်းမှာဒါကြောင့်မလို့ကိုအေးအောင်နေတဲ့နေရာတွေရှိပါတယ်စင်တာတွေအဲ့မှာခဏတစ်ဖြုတ်သွားလို့ရပါတယ်အပန်းချန်တွေ library တွေမှာသွားပြီးတော့အေးအောင်သွားနေလို့ရပါတယ်အဲ့ဒါတွေမှာရုံးဖွင့်ချိန်တွေမှာဆိုလို့ရှိရင်နောက်ပြီးတော့ဒီ Texas ကနွေရာသီဆိုလို့ရှိရင်အရင်နေပူပြီးတော့ခြင်တွေကိုလည်းခေါ်ပါတယ်အဲ့ခြင်တွေကယောဂါတွေအများကြီးဖြစ်စေပါတယ်အဲ့တော့ Zika တို့ West Nile တို့နောက်ပြီးတော့ဒီဒီအုံနောက်အမေးရောင်တာတွေအုံနောက်ရောင်တဲ့ယောဂါတွေနောက်ပြီးတော့အဲ့ဒါတွေအဲ့တော့ဘာတွေလုပ်လို့ရလဲဆိုတော့ကိုကာခွဲအောင်ဒီခြင်ကိုက်တာတွေကနေပြီးတော့အဲ့တော့ရေတွေဒီတိုင်းရေသေးတွေရှိနေအဲ့ဒါတွေကိုသွန်ဖြစ်ပါအဲ့တော့ဘာလို့လဲဆိုတော့ခြင်တွေကအဲ့ဒီမှာပွားလို့ပါဒီရေသေးတွေမှာပွားတတ်လို့ပါနောက်ပြီးအဲ့ဒီမှာဥလို့ပါဥတွေကယာနဲ့ချီပြီးဥနိုင်ပါတယ်ဒါကြောင့်မလို့လည်းဖြန့်လို့ရပါတယ်ဒီအကောင်မကိုက်တဲ့ဆေးကိုဖြန့်လို့ရပါတယ်အဲ့တော့ EPA ကနေပြီးရှာလို့ရပါတယ်ကျွန်မချက်ထဲကနေထည့်ပေးပါမယ်ဘယ်လိုဆေးမျိုးကိုဖြန့်ရမလဲဆိုတော့နောက်ပြီးလက်ရှည်ဝတ်ပါအင်ကြီးလက်ရှည်ဘောင်းမီလက်ရှည်ဝတ်ပါအပြင်ထွက်မယ်ဆိုလို့ရှိရင်အထူးသဖြင့်ခြင်နေများတဲ့နေရာမှာနောက်ပြီး311ကိုခေါ်ပြီးတော့ခြင်နေအရန်များနေအကူအညီတောင်းလို့ရပါတယ်လာပြီးနှိမ်နှင်းပေးဖို့ကျွန်မဒီအောက်မှာ link မှာရေးပေးထားပါမယ်အခုကျမတို့အမြန်ပြောချင်တာတော့ကျမတို့ community ကျန်းမာရေးပွဲလုပ်ပါမယ်ဇွန်လ22ရက်နေ့မှာ AARC Asian American Resource Center မှာလုပ်မှာဖြစ်ပါတယ်မနက်10:00နာရီကနေနေ့လယ်2:00နာရီအထိပါအဲ့ဒီမှာကျန်းမာရေးနဲ့စစ်ဆေးနိုင်ပါတယ်အကုန်လုံးအခမဲ့နောက်ပြီးကာကွယ်ဆေးထိုးတာတွေကလေးအတွက်ကောလူကြီးတွေအတွက်ပါနောက်ပြီးတော့ကျောင်းသားတွေကျောင်းတက်ဖို့အတွက်အလကားပေးမဲ့ပစ္စည်းတွေရှိမယ်မဲတွေဖောက်ပေးမယ်တခြားဟာတွေလည်းအများကြီးရှိပါသေးတယ်အဲ့တော့မိသားစုတွေအတွက်လည်းအဆင်ပြေပါတယ်အဲ့ဒီပွဲအဲ့တော့မိသားစုအကုန်လုံးခေါ်လာလို့ရပါတယ်နောက်ပြီးဘာသာပြန်တဲ့တွေလည်းရှိပါတယ်ဝန်ဆောင်မှုတွေလည်းအကယ်၍လိုအပ်ခဲ့လို့ရှိရင်အဲ့တော့
အရေးကြီးပါတယ်ကဲအခက်အခဲတွေဖြစ်လာလို့ရှင်ဘယ်လိုလုပ်ရမလဲဆိုတာအဲ့တော့ကိုကနေပြီးတော့အချက်အလက်တွေအပြည့်အဝရှိဖို့လိုပါတယ်အဲ့တော့ကိုယ့်ရဲ့ဒီပတ်ဝန်းကျင်နေနောက်ပြီးတော့နေအရေးကြုံလို့ရှိရင်ဘာတွေလုပ်မလဲဆိုတော့မိသားစုနဲ့အဲ့ဒါတွေလိုပါတယ်နောက်ပြီးတော့ community advancement network ကိုလည်း YouTube ဗီဒီယိုမှာ awesome မှာဘယ်လိုအန်ရကင်းရှင်းနေရမယ်ဆိုတာကြီးကြည့်လို့ရပါတယ်အဲ့ဒီ link ကိုလည်းကျွန်မထည့်ပေးပါမယ်ဒီ comment ထဲမှာနောက်ပြီးအချက်အလက်နဲ့ပတ်သက်ပြီးတော့အဲ့တော့ကိုဗစ်စမ်းသပ်တဲ့ဟာဘယ်မှာရလို့ရမလဲဆိုလို့ရှိရင် awesome public health neighborhood center တွေမှာရှိတော့ဆိုရင်ရရှိပါမယ်အဲ့ဒီ link တွေလည်းကျွန်မပို့ပေးပါမယ် comment ထဲမှာနောက်ပြီးကောက်ွယ်ဆေးထိုးတာဆိုရင်တော့vaccine.gov မှာတွားရှာပါဘာမှတော့ထိုးလို့ရမလဲလို့အခုဒီအချက်လက်တွေကအသုံးဝင်နေဆိုရင်ကျမတို့နောက်လာAustin Public Health YouTube channel ဇူလိုင်လ10ရက်နေ့မနက်10:00 နာရီမှာကြည့်ပေးနားထောင်ပေးပါရှင်နောက်ပြီးဗီဒီယိုတွေကို Mandarin လို့မြန်မာလို့နဲ့ Vietnamese ဆိုတွေရရှိမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ကျမနဲ့အခုလိုကြည့်ပေးတဲ့အတွက်အနေကင်းပါစေနေကောင်းပါစေတယောက်ကိုတယောက်ကျင်နာကြပါစေရှင်Thank you